င်္ဂလာပါမောင်လေးညီမလေးတို့ရေမမဒီနေ့ပြပြပေးမယ်ပုံမြင်ကလေးကတော့အုံဖွဲ့ကျသားဟင်းဆိုတဲ့ပုံမြင်ကလေးပဲဖြစ်ပါတယ်ကွယ်ဟိုးရှိရှိတုန်းကရွာတရွာမှာဆင်းရဲတဲ့မုတ်ဆိုးမှသားမိနှစ်ဦးရှိတယ်ကွယ်သားဖြစ်သူဟာနေ့စဉ်တော့တဲ့တော့ထင်းခုန်နေရတယ်သားခုန်လာတဲ့ထင်းတွေကိုမိခင်ကြီးဖြစ်သူကရွာရဲလှဲ့လဲရောင်းချပေးရတယ်စင်းရဲနွမ်းပါသူတွေမို့သားဖြစ်သူတော့ထင်းခုတ်သွားတဲ့အခါမှာထမင်းနဲ့ငပိဖို့တရုံကိုသာထမင်းထုတ်အဖြစ်ထည့်ပေးနိုင်ရှာတယ်အလုတ်ကပင်မဲ့စားရတော့ငပိဖို့နေ့စဉ်ရက်ဆက်ဆိုတော့သားဖြစ်သူကငပိဖို့ကိုညီးငွေလာတယ်ငပိဖို့ကိုမကြည့်ချင်တော့ဘူးမကြည့်ချုံရုံမကဘူးငပိဖို့ဆိုတဲ့အတန်ကိုတော့မချချင်တော့ဘူးတဲ့ကွယ်ဒီတော့မိခင်ကြီးကိုပူဇော်တယ်အမေရဲ့တခါတလေမြန်သားအတွက်ဟင်းကောင်းလေးပါလေချက်ထည့်ပေးပါဦးငါပြိဖို့ကိုမစားချင်တော့ဘူးသားဖြစ်သူရဲ့စကားကိုကြားလိုက်ရတဲ့မိခင်ကြီးကစိတ်မကောင်းဖြစ်သွားရှာတယ်သားဖြစ်သူကိုစိတ်သားစီပြန်ဟင်းကောင်းကချက်ကျွေးချင်တာပေါ့ဒါပေမဲ့ထမင်းအောင်နတ်မန်အောင်မင်းလေးကျိုးပန်းနေရတဲ့သူတို့ဘဝမှာဟင်းကောင်းစားဖို့ရစိတ်မကူးနိုင်ပါဘူးသားဆန္ဒကိုဘလို့ဖြည့်ဆည်းပေးရပါမလဲဆိုတာတွေးနေတော့မိတယ်။တွေးရင်တွေးရင်အကြံကောင်းတစ်ခုရလာတယ်။အကြံရပြီးတဲ့နောက်တနေ့သားဖြစ်သူတော်ရဲဝင်ထင်းခုတ်ထွက်ခါနီးမှာသားရဲ့ဒီကနေ့တော်ရဲမှာထင်းခုတ်ရင်ထမင်းစားလာတဲ့အချိန်မှာချစ်ချင်းမစားနိုင်အောင်နော်။နေမိုးတက်ချိန်ရောက်မှထမင်းထုတ်ကိုဖြည့်ပြီးစားထမင်းထုတ်ကိုမဖြည့်ခင်သားစားခြင်းနဲ့ဟင်းကိုအုံဖွက်ဆိုကမန်းမှုတ်ပြီးမှစားသားစားခြင်းနဲ့ဟင်းဖြစ်လာလိမ့်မယ်မိုးမတဲ့ခင်တော့ဖီမစားနဲ့နော်ဆိုပြီးသိချာမှကြားလိုက်တယ်အဲ့ဒီနေမှာတော့သားဖြစ်သူဟာတော့ရဲမှာပြပြွှေရွှေနဲ့ထင်းခုတ်နေတယ်ပိုက်ဆံနေပေမဲ့မိုးမတဲ့သေးတော့ထမင်းထုတ်ကိုဖီမစားဘူးမိုးတဲ့ခြင်းရအောင်စောင်းရင်ထင်းစက်ခုတ်နေလိုက်တယ်ဝမ်းဖိုက်ကလည်းတကွေကွေနဲ့အော်မီနေတာပေါ့ကွယ်မွန်းတဲ့ရင်တော့ဟင်းကောင်းကောင်းနဲ့တအားစားပြစ်လိုက်မယ်လို့နှာခက်ထားလိုက်တယ်။နေမွန်းတဲ့လာတဲ့အချိန်မှာအမေထည့်ပေးလိုက်တဲ့ထမင်းထုတ်ကိုလက်မှကင်ကအုံဖွက်ကြက်သားရုံကြီးဖြစ်စေဆိုပြီးမန်းမှုတ်လိုက်တယ်။ညှော်လင့်တဲ့ကြီးနဲ့ထမင်းထုတ်ကိုဖြီချလိုက်ပြီးပြုတ်ပြဲကြည့်လိုက်တယ်။အမေပြောသလိုကြက်သားရုံကြီးမဟုတ်ပဲမူလလန်ဟောင်းငပိဖို့တရုံမှဖြစ်နေပါတော့တယ်။ငပိဖို့တုံးကိုသေချာအောင်လက်နဲ့ထိုးပြီးနှက်ရှူကြည့်တယ်။ငပိဖို့နဲ့ထောင်းကနေရလိုက်တယ်။ကြက်သားရုံကြီးဖြစ်မလာတာသေချာသွားပြီ။ဒါပေမဲ့အမေပြောတဲ့အတိုင်းပဲဖြစ်လာမှာပါဆိုပြီးထပ်မံမန်းမှုတ်ကြည့်ပြန်တယ်။ငပိဖို့တုံးကအင်ဂျီဟဲ့ရပဲ။ဘလို့မှပုံစံပြောင်းမသွားဘူးထက်ခါထက်ကစူးစမ်းမှုတ်ကြည့်ပြန်နဲ့လေကုံနာပဲအဖတ်တင်နဲ့ငပိဖို့တုံးဟာငပိဖို့တုံးအတိုင်းပဲရှိနေပါတယ်ဝမ်းဖိုက်ကအတော်ဆားလောင်နေပြီဖြစ်လို့ငပိဖို့ရဲ့အနဲ့တင်းတင်းကလေးကနှာခေါင်းနဲ့ဝင်းလာတာနဲ့စားတင်စိတ်တွေအငဲမရဖြစ်ပေါ်လာတာပေါ့မနေနိုင်တော့ပဲငါပြိဖို့တုံးလေးကိုခနေငယ်ဖဲ့ကရှာပေါ်တင်ကြည့်လိုက်တဲ့အခါမှာရှာထဲမှာထူးခဲ့တဲ့အရသာဖြစ်ပေါ်လာရောစားကောက်ကောက်နဲ့စားလိုက်တာထမင်းတစ်ခုလုံးပျောက်တလင်းခါသွားရောထမင်းတစ်စီတောင်မကြံတော့ဘူးခါရိုင်းတွေထွက်ထမင်းပုံမြင့်သွားခဲ့ရတယ်စားလိုက်ရတဲ့ထမင်းနဲ့ဟင်းပေါ်အာရကျဉ်နဲ့သွားရောတဲ့ကွယ်ငါပြိဖို့ချင်းတူတူဒီကနေ့ငါပြိဖို့ဟာဘာကြောင့်မြန်ပိုစားကောက်ရပါလေဆိုပြီးစဉ်းစားနေရင်ကအတွေ့တစ်ခုထွက်ပေါ်လာရဲ့ထမင်းဆိုရာစားလိုက်ဘာဟင်းနဲ့ဖြစ်ဖြစ်စားကောက်တာပဲနောက်ဆိုအမေစိတ်မချမ်းသာအောင်ဟင်းကြီးမများတော့ဘူးဆိုပြီးတွင်းနေတော့တဲ့ကွယ်မောင်လေးညီမလေးတို့လည်းအုံဖတ်တံပေါ့အုံဖွဲ့ဟပ်ပါဆိုပြီးမမုံမနေကြနိုင်အောင်နော်ထမင်းဆိုတာစားလာရင်ဘာဟင်းနဲ့ဖြစ်ဖြစ်စားကောင်းနေတာပဲကွယ်ဒီပုံမြင်ကလေးကိုမြဟန်သိမ်းမောင်မှအေးသာရပြီး
ကျမရှယ်လီမိုးမှတင်ဆက်ထားခြင်းဖြစ်ပါရှင်။နားတော်သားစင်ကြသောတောသားရှင်များပေါင်းကိုယ်စိတ်နှဖျားကျမချမ်းသာကြပါစေရှင်။ဒီပုံမြင်ကလေးကိုနားချောင်ပြီးကျမတို့ရဲ့ Like မြန်မာ YouTube Channel ကလေးကို Like and Subscribe ပြုလုပ်ပေးဖို့မမေ့ကြပါနဲ့နော်။